လေကူမြို့နယ်အတွင်းကြောင်မီသွေးလောင်စာသုံးအုတ်ဆက်လုပ်ငန်းတိစောက်နေမှုအပေါ်ပဝင်းချင်းပျက်စီးယိုယွင်းမှုတွေဖြစ်လာမှာကိုဒေသခံတချို့ကစိုးရိမ်နေကြပါတယ်ဒီသတင်းကိုဦးရန်နိုင်ကပေးပို့ထားပါတယ်ရှင် ရန်ကုန်တိုင်းဒေသကြီးလက်ကူမြို့နယ်ဖောင်ကြီးအနောက်ကြေးဝအုပ်စုကွင်းမှတ်962ရာနှစ်ဆက်ကိုအေရိယာ59ခွန်ဒသမ63အေကရှိတဲ့တောင်ကြီးမှာအုပ်ဆက်ယုံတိစောက်နေတာဟာလူနေအင်ဂျီတွေနဲ့နီးကပ်နေပါတယ်အုပ်ဆက်ယုံအတွက်အဓိကလိုအပ်တဲ့ကြောင်မီးသွေးလောင်စာကြောင့်ဖြစ်လာမဲ့ဆိုးကျိုးတွေကိုဒေသခံတွေကစိုးရိမ်နေကြတာပါ ပေါ့တော့ပတ်ဝန်းကျင်အကုန်လုံးကတက်စီးနိုင်နေဆိုတာဒီနေ့ကြောက်ဆက်မှာလည်းအခုရှိနေတဲ့အုပ်ဆက်ကဘင်းပတ်ဝန်းကျင်ရှိတယ်ညှိနှောင်းသွားယူလို့လည်းပြောကြတယ်လို့ကျွန်တော်တို့ကအဲ့အချိန်ဟောင်းနဲ့ကျွန်တော်နေရာမှာတကယ်ထိခိုက်ဖြစ်စီးမှုရှိလာမလားဆိုတာကိုလယ်သမားတွေကတော့စိုးရိမ်ကြတာပဲသူတို့ကုမ္ပဏီကသူတို့မှာပတ်စံရှိတယ်သူတို့မှာဟိုနေ့ဖြစ်တယ်ဆိုပြီးတော့သူတို့အတင်းအ
တဲ့ကိစ္စမှာနေမှုထိုင်မှုတွေကအစအကုန်လုံးတစ်ပင်စိတ်လန်းဆိုပြီးအစဘာမှရှိမှာမဟုတ်တော့ပါဘူးဒီဟာကတော့ကျွန်တော်တို့မလိုလားတာတော့အမှန်ပါပဲကျောင်းမီးသွေးလောင်စာဆုံးဆက်ယုံတိဆောက်နေတာနဲ့ပတ်သက်လို့တရားဝင်အသိပေးခဲ့တာမရှိဘူးလို့ကြေးရွာအုပ်ချုပ်ရေးမှူးကဆိုပါတယ်ဒီကိုလေးတော့အော်ဆက်ရောက်လာတာကိုဧည့်စင်းလာတိုင်းမှာတိဖရာကုန်ကျွန်တော်တို့ရက်ွက်ရဲ့ဤဆုံးနေရာမှာကိုလေးလုံးအုပ်ချုပ်ကရှိတဲ့အတွက်ဖရာကုန်မှာရှိတဲ့ကျွန်တော်တို့အဖွဲ့ဝင်တွေဆယ်ရည်စုမှုရာရည်စုမှုတွေရဲ့တည်င်းပို့ချက်အရဒီဆက်ယုံကိုကြောက်မီးသွေးနဲ့ဖုတ်မယ်လို့ကြိုတင်တည်င်းတော့ရဆက်ယုံတဲ့အဤဆုံးကြေးရွာတွေကတော့ဥယင်ဝဖရာကုန်ဖောင်ကြီးနောက်ကန်းရှိုကြီးကန်းရှိုလေးပုတ်တင်ယူတောင်ထက်ကြေးရွာတွေပါဒီဥယင်ဝကြေးရွာရဲ့ဖုံကြောင်ရှိမယ်ကျွန်တော်တို့ဒီအင်ပြာကြောင်ရှိမယ်နှောင်းကြောင်ဆရာတော့ဒီကဒီကြီးလေးကြီးလမ်းဘေးကဖုံကြီးကြောင်နေနေဆိုရင်အများဆုံးသူဝေတဖာလုံးပါပဲဟိုနေဥယင်ရောရဲ့စာတင်ကြောင်ရှိမယ်ကျွန်တော်တို့ဖျားကုန်းကြေးရွာရဲ့စာတင်ကြောင်ရှိမယ်ဖောင်ကြီးတွင်းမှာရှိတဲ့စာတင်ကြောင်စာတင်ကြောင်လည်းအရင်နှိကန့်နှွားကြီးရဲ့အတွက်ဒီကလေးသူငယ်တွေမှာဖြစ်နိုင်တဲ့ရောဂါတွေအများကြီးပဲဖြစ်နိုင်တယ်လို့ကျွန်တော်တို့ကတော့တွေးမိပါတယ်ဒီဆက်ယုံတိဆောင်းမှုနဲ့ပတ်သက်ပြီးလက်ကူမျိုးနဲ့ပြည်သူလူထုကိုယ်စားလှယ်ကတွားရောက်စစ်ဆေးခဲ့ရမှာသူတွေ့ကြုံခဲ့ရပုံကိုအခုလိုပြောပြခဲ့ပါတယ်။နည်းနည်းတော့နော်ဒီတိုင်းရင်းသားမှတ်ပုံတင်ကင်ထားတယ်။အဲ့ဒီလူကိုတရုတ်လူဇဂဗီယာနဲ့ကျွန်တော်မေးရတယ်။မေးရတယ်ဆိုတော့ဒါခံမှန်းလို့ရတယ်။ဒါဟာဒီတရုတ်အခြေခံတဲ့နော်ဒါရင်းနှီးမြှုပ်နှံမှုစီးပွားရေးလုပ်ငန်းတကူလို့နော်ခံမှန်းလို့ရတယ်။ဒါစင်ရောအုပ်ဖုတ်တဲ့နော်လုပ်ငန်းလိုင်စင်ရောနော်ပါမေရောရပြီလားဆိုတော့သူမပြောနိုင်ဘူးပေါ့နော်အဲ့ဒါနောက်တကဒီရဲ့အမေကရောနော်ဘလို့ရတာလဲဆိုတော့တဆင့်လုတ်ပိုင်ခွင့်ရထားတဲ့လူကနေပြန်ဝယ်လာလို့ပြောတယ်အဲဒါဒီကျွန်တော်တို့မြေလွတ်မြေရိုင်းနော်ချထားတဲ့မြေဖြစ်တယ်ပေါ့အဲ့တော့မြေလွတ်မြေရိုင်းဥပဒေရဆိုလို့ရှိရင်ဒီမြေကိုအသုံးပြုပြီးတော့စိုက်ပျိုးဖို့ပဲထုတ်တယ်ဒီမြေနဲ့ပတ်သက်ပြီးတော့အတွင်းတက်တူနော်အဲ့ဒီကနေမြေကိုလှိုက်ပြီးတော့တူးတာလို့ဆိုတာမလုတ်ခွင့်မရှိဘူးအဲ့ဒီဆက်ယုံတိဆောက်နေတဲ့မြေနေရာကိုကမာရွတ်မြို့နယ်အင်းရလမ်းမှာနေထိုင်တဲ့သူတဦးကိုမြေလွတ်မြေလတ်နဲ့မြေရိုင်းများစီမံခန့်ခွဲရေးဘုတ်ကော်မတီကအုပ်ဆက်ယုံလုပ်ငန်းအတွက်2015ခုနှစ်ကနေ2045ခုနှစ်အထိနှစ်30ခွင့်ပြုခဲ့တာဖြစ်ပါတယ်ကျွန်တော်ရန်နိုင်ပါ